အခုမြင်နေရတဲ့ဒီ animation video လေးကိုကြိုက်ကြလားဗျာဒီလို quality မျိုးကို computer အမြင့်ကြီးတွေ software အကြီးကြီးတွေလုံးဝမသုံးဘဲ Grok AI တခုတည်းနဲ့ကျွန်တော်ဖန်တီးထားတာပါဒီနေ့ video က mix ကိုအတွက် ticket master class ဖြစ်မှာပါဘာလို့လဲဆိုတော့ Grok မှာမကြသေးခင်မှာမှ update ပေးလိုက်တဲ့ Aurora model အသစ်ကိုသုံးပြီး10 မိနစ်စာရှိတဲ့ဇလန်တိုတစ်ပုဒ်ကို script ရေးတာကနေ video ထွတ်တဲ့အထိလက်တွေ့လုပ်ပြသွားမှာမို့လို့ပါဒီ skill ကိုသာပိုင်နိုင်သွားရင်မိတ်ဆွေအနေနဲ့အပျော်သဘောတင်မဟုတ်တော့ပါဘူး online shop တွေအတွက်ကြောညာတွေ social media မှာ content တွေဖန်တီးပြီးဝင်ငွေပါရှာနိုင်တဲ့အထိအသုံးဝင်ပါပါကျွန်တော်က PC နဲ့လုပ်ပြသွားမှာဖြစ်ပေမဲ့ဖုန်းသမားတွေလည်းစိတ်မပူပါနဲ့ဖုန်းတွေက Grok app မှာလည်းအခုကျွန်တော်ပြမယ့်ခလုတ်တွေအတိုင်းတပုံစံနဲ့လိုက်နေလို့ရပါတယ်ကဲစလိုက်ကြရအောင်ပထမဆုံးလိုအပ်ချက်ကတော့ VPN မှာ US location ကိုထားပြီးဖွင့်လိုက်ပါ PC သမားတွေက browser မှာ grok.com ကိုတွားပါဖုန်းသမားတွေကတော့ Play Store မှာ Grok AI လို့ရှာပြီး developer နာမည် XAI ဖြစ်တဲ့ app အစစ်ကို down ပါအတူတွေမမှားပါစေနဲ့ Grok ရဲ့အားသာချက်က free user တွေအတွက်တစ်နေ့ကိုအပုတ်20အလကားပေးထားတာပါပဲဒါကိုကျွန်တော်တို့အချိုးရှိရှိသုံးကြမယ် animation လုပ်တဲ့အခါအခက်ဆုံးက prompt စဉ်းစားရတာပါဒါကိုဖြည့်ရှင်းဖို့ကျွန်တော် video description မှာပေးထားတဲ့ magic prompt ကိုဒီ chat box မှာ copy ကူးပြီးထည့်လိုက်ပါကြည့်လိုက်ပါ Grok ကကျွန်တော်တို့အတွက် director လုပ်ပြီး scene တစ်ခုချင်းစီအတွက် prompt တွေကိုအစီအစဉ်တကျထုတ်ပေးသွားပါပြီဒီ prompt ရဲ့လျှို့ဝှက်ချက်က scene 1မှာဇက်ကောင်ပုံအသစ်ကိုထုတ်ပေးပြီး scene 2ကနေစပြီးပုံအသစ်မထုတ်တော့ပဲ edit prompt ပြုပြင်ခိုင်းတဲ့စကားတွေကိုပဲထုတ်ပေးမှာဖြစ်ပါတယ်ဒါမှဇက်ကောင်လုံးဝမပြောင်းပါပါကဲ Grok ကပေးတဲ့ scene 1 prompt ကိုယူပြီးပုံထုတ်လိုက်မယ်ပုံထွက်လာပြီဆိုရင် video ပြောင်းပါမယ် prompt box မှာ Grok ကပေးထားတဲ့ motion prompt ကိုထည့်မယ်ပုံအောက်က make video လေးကိုနှိပ်လိုက်ပါဒီမှာ sound effect တခါတည်းပါပြီးသားเนาะခဏဆောင်းလိုက်ရင်6စက္ကန့်စာအတန်ပါတဲ့ video ထွက်လာပါပြီဒီနေရာမှာလူတီးနေတဲ့လျှို့ဝှက်ချက်တစ်ခုရှိပါတယ်အခုထွက်လာတဲ့ video ကနည်းနည်းဝါးနေတယ်ထင်ရင်စိတ်မပူပါနဲ့ Grok မှာ video upscale ပါပါတယ် video ရဲ့အပေါ်ညာဘက်တောင်းကအဆက်30ကိုနှိပ်ပြီး upscale ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပါခဏလေးစောင့်လိုက်တာနဲ့ video တစ်ခုလုံးက 4K နီးပါးကြည်လင်သွားပါလိမ့်မယ်ဒီလို quality မျိုးရမှ client တွေကပတ်စံပေးချင်ကြမှာပါဒါကြောင့် video ထွက်လာတိုင်း upscale လုပ်ဖို့မမေ့ပါနဲ့ဒုတိယ scene ကတော့တတိထားပါ new chat လုံးဝမခေါ်ပါနဲ့ video မလုပ်ခင်ကရထားတဲ့မူလပုံစီကိုပြန်သွားပါပုံပေါ်မှာရှိတဲ့ edit image ဆိုတဲ့ခဲတံဖုံးလေးကိုနှိပ်ပါ prompt box မှာ Grok ကပေးထားတဲ့ scene 2 edit prompt ဆိုတာကိုကူးထည့်လိုက်ပါ Grok ကစက်ကောင်ကိုမဖြစ်ဖဲနောက်ခံတဲ့ action ကိုပဲပြင်ပေးပါလိမ့်မယ်ရလာတဲ့ပုံကို video ပြောင်းမယ်ထွက်လာတဲ့ video ကို upscale လုပ်မယ်ဒီနည်းအတိုင်း clip 10ခုလုံးကိုဆက်လုပ်သွားပါမယ်ဗီဒီယိုဆေးဖို့ရပြီဆိုတော့ CapCut မှာဆက်လိုက်ရုံပါပဲဒီမှာ pro tip တခုပေးချင်ပါတယ် Grok က sound effect တွေထည့်ပြီးမဲ့ CapCut ထဲမှာ background music ပါလေးထည့်ချစ်လိုက်ပါအတန်ကောင်းမှ professional ဆမ်းပါပါကဲဒါကတော့ Grok တခုတည်းသုံးပြီးဖန်တီးလိုက်တဲ့ရလဒ်ပါprompt တွေလိုက်မှတ်နေရမှာတဲမှာဆိုလို့ကျွန်တော်သုံးခဲ့တဲ့ magic prompt စတာအပြည့်အစုံကို video description နဲ့ pin comment မှာ copy paste ယူလို့ရအောင်ချပေးထားပါတယ်ဝင်ယူသွားကြပါဒီ video ကအကျိုးရှိတယ်ဆိုရင် like ပေးခဲ့ပြီးစမ်းလို့အခက်ခဲရှိရင် comment မှာမေးခဲ့နိုင်ပါတယ် microwave creation ကပါခင်ဗျာ